ကျွန်တော်မီနာ SNS နဲ့တစ်ဖက်မှာလည်း Farmers Meta Run နဲ့ဆိုတော့ Objective Fight တွေကတော့နှစ်သိန်းလုံးမျှတသွားနေပဲကျွန်တော်ကြည့်လို့ကောင်းနေဦးမှာပဲဗျ။အဲဒီမှာလည်းဇေဒီနေနဲ့သူရားစလောက်လေးသွားနှောက်နေတဲ့အချိန်မှာကန်ကဘလူးဘက်ပေါ်ကနေတဲပြီးတော့မှပဲစားရသေးရဲ့ဆိုတော့တာတန်နဲ့ဘလူးဘက်နဲ့ပြန်ပြီးတော့လဲရမယ့်အနေထားပဲ။အဲတစ်ဖက်မှာလည်းဇေဒီ Flicker တော့ကျွန်တော်တို့ဒါပြန်ပြေးဖို့လုံနေသေးတဲ့အချိန်တခုမှာ Parry ပါထွက်ပြီးခင်းထားနေနေပဲ။နောက်တဲ့ Far Plus ကတော့ P7 ပြန်ပြီးတော့ရရဗျာ။ Corbus 2 man, Elsh 2 man နောက်ကနေ On Web ပြန်ပြီးတော့ပေးရသေးတယ်မှာ Prayer Web ပြန်ပြောင်းဝင်မယ်လဲ။အပေါ်လမ်းမှာတော့ Byway အနေထားမှာကန်ပြဲကြခဲ့ရသလိုအောက်မှာလည်းYF in the 3 year draw လေးကိုနေနေတယ်ပဲပြန်ပြီးတော့ positive အကုန်လုံးသိမ်းပိုက်ထားတဲ့အတူပဲ map control လည်းအများကြီးသိမ်းပိုက်နေတော့မယ် right mid ရဲ့ high note ကတော့တစ်ဖက်ကဂျန်ငယ်လေးပါ live ပြီးတော့နောက်ရက်နေတဲ့အနေအထားတခုမသိနေနေတော့တော်တော်လေးရုန်းကန်မှုတော့ခက်ခဲနေရမျိုးကျွန်တော်မြင်နေရပြီပြေးဝင်လာပြီစစ်တီ implosion မှာဖြတ်ဖန်းထားတဲ့ nether run alive တမန်တာတက်စံထက်ခင်းတဲ့အခြေအမှာ damage မလောက်သေးဘူး like a pawn နဲ့အတူ yellow flash ကစပီးချရခံအနေနဲ့ mighty sea pack ကိုတော့ကောင်းကောင်းကြီး PR တွေစပြီးတော့ပေးနေပါပြီဒါပေမဲ့ ZD ရဲ့အဲ့လိုမျိုးwe for the dragon အခုမှစပြီးတော့တွေ့ရတယ်ဗျာလေးကောင်ကြားထဲကိုရောက်သွားခဲ့ရတဲ့ KA ပြန်ပြီးရုံထွက်လာဖို့ကတော့မဖြစ်နိုင်တော့ဘူး crow dash တွေအဆုံးပါပဲ can hero kit တကောင်တော့စပြီးတော့ရပါဘူးလုံးဝမတည်ထားသေးဘူးဗျာနော်ဒီမှာလဲကျွန်တော် 1F နေနဲ့အဲလေယိုလာပြီးကာဖို့ချိုးသားရင်နောက်မှတော့တောက်လျှောက်ပဲ ram မေးကောင်းတော့တိုးထားသေးရဗျာဒါမှလည်းပရေးပါထပ်ပြီးတော့ခင်းထားသေးရနောက်မှာတော့ဘသူအိမ်ရမှာလဲတဲ့ target လေးပျောက်နေနေပဲ ram မေးပြန်ပြီးတော့ forward ဝါတယ်ဒါပေမဲ့ KA ကတော့တောက်လျှောက်ပြန်ပြီးတော့ implosion ကောင်းတယ်ဗျာနော်ထပ်ပြီးတော့ wait for the dragon ကံပေးရတဲ့ zeddy crow dash တွေကြားတော့မှာ godbuster k8 ပြန်ကြပြီဗျာ k8 ပြန်ပေးလာတဲ့ခိုက်တန်းတော့ဖြစ်သွားပြီဗျာ over ancient လောက်ခဲ့တဲ့အရာဒီ k8 ပေးလာရဲဆိုတော့ညာလေသူပြန်ရလိုက်တဲ့အရာကတော့ first star ပါဗျာလဲလေးဘယ်လိုပြောရမလဲအဲ့လို k8 နဲ့ ryman နဲ့နားလည်မှုတွေပါလို့ပြောရမလားဘသူအိမ်ရမလဲဆိုတော့မပြောဘူး ryman တခါတော့ထွက်ပြတ်သားသေးရဲ့ဗျာနောက်မှလည်းတောက်လျှောက်ကိုပဲ light gun တွေတက်ရတဲ့ damage တွေကြားရမှာ city ကမထွက်ကြမှာလားလဲတော့ပြဟီးသားသေးတယ်တော့ ryman မသေးသေးဘူးRamen Parin မှာခေးတော့ပြန်ပြေးပြနေနေပဲ။ဗီနီယာကကြက် damage တွေကြားရမှာ Justin သွေးလေးအတော်တွေးတော်လေးဖတ်မှာအသိပြပါတော့နော်။အဲ့ဒါမှမဟုတ်ဆိုလို့ရှင်တော့လင်းရလေ။ဒီချိန်မှာနည်းနည်းလေးတော့ပြန်ပြီးစေးပြောက်လာပြီလို့ပြောလို့ရ။ Oh Ramen Power K ကောင်းတိုးသွားတဲ့အချိန်တခု Dragon ကန်ထားလိုက်ဆိုမှလေ Profile နဲ့ပြန်ထွက်ထားသေးရဲ့ Benny နမကန်တောက်ချောင်းအင်ဂျင်ဂျာမှာတော့ Benny စပြီးကြားတယ်။ဒီပီအဆုံးသက်ချက်လေးနေပဲဗျာအဲ့မှာ KD စကောတောက်ချောက်ပြေးတက်လာတဲ့ Master Yi ဟီရို9အောင်ချာမှာ Hiyuki နှစ်ကောင်လေးပါ Fake Esports ပြန်ပေးလိုက်ရပြီဗျာကဲပြောရင်းဆိုရင်လည်း KD နဲ့ BD နဲ့ပြန်ပြီးတော့ကြသွားကြတယ်ပေါ့နော် Master Yi တင်းအတွက်ဒါပြန်လည်ပြီးတော့ Campus ရမ်းမြင်းနဲ့အတွက်ကြောင်းမလို့တို့ဒါဘတ်တခွဲဆိုင်မယ်ဆိုလို့ရှိရင်လည်းတို့ Oh my dash တောက်ချောက်တိနေတော့မယ်ကံအဆုံးသက်ပေးလိုက်ပြီ dash ဘာမှလည်း Ryan နောက်တဲ့တွင်လာတဲ့ damage ကြောင်းက like a pawn zeddy နောက်ကို dragon ဖေးပြီးပြန်ဘတ်ဖို့ကြိုးစားမယ်လေမကေးရဲ့ထိန်းကကြားမှာတော့ dash နေတဲ့ double kill ထပ်မသိမ်းပိုက်ခဲ့တယ်တသိန်းလုံး falcon esport ဘတ်ဖေးပါရင် red can နေရတဲ့ချိန်ဒီမှာ speed တော့မနှဲရှာနေရဆိုတော့ erish crow dash တပြီးပေးရသေးဦးမလားနောက်မှတပြီးတိုက်ရ implosion follow up damage မပါလာတဲ့နောက်မှာတော့ parry ထခင်းထားသေးတယ်နောက်မှတောက်လျှောက်ကိုပဲ ram me framework ထရရပြီးဒီ damage ကြားတော့မတဲမကင်းတော့မလို့ pp တောက်လျှောက်ကိုပြန် dash ရပြာ nether rain ကြားတော့မှ corpster ပြန်ဆွဲဦးမလားတောက်လျှောက်ကို ram me တိုးပေးနေတော့မှ city ကမှတက်ကြနေနေပဲနောက်က volley shot တွေတူပဲ jump တွေ dominator joseph တွေကြားတော့မှ purify နဲ့ပြောရတဲ့ခုလို့အရန်မှနဲ့ပြောရတဲ့ခုလို့ကျွန်တော်ပြောလို့ရမှာပဲဗျာအဓိက high loss ရဲ့ကျွန်တော်ဒါ passive တွေလဲကျွန်တော် mana နဲ့အတူ hp regeneration ပြန်လုပ်လို့ရအခါတခါတန်းတစ်ခုဆိုတော့လေသူရဲ့ mana regeneration ကတော့ပို့ပြီးအရေးကြီးနေရဆိုတာမျိုးတော့ဒီပွဲမှာမြင်နေရပြီဗျာ okay ဆိုတော့ကျွန်တော်ဒီတင်မလေး rabbit online first star တလုံးလဲဆက်ပြီးတော့တွန်းလာအောင်ပါနော်နောက်မှလည်း pini concede ထပ်ပြီးသုံးထားသေးရ ferry မှာထပ်ပြီးခင်းထားသေးတော့မှ justin ရှင်းမှာ yf zd ကံမလာနည်းနည်းတော့စောင့်နေမယ်လဲမကံသေးဘူးဗျနောက်မှလည်းတောက်လျှောက် elsh the two man over pan a pure final two ပဲတောက်လျှောက် like a fall ပေးထားသေးတယ်ဗျာရန်လိုက်တဲ့မှာသွားရတိုက်ခရီး implosion ပြီးနေမှာ zd ပြန်ကြခဲ့ရတဲ့နောက်မှာတော့ justin ကောမှာ like a fall damage နဲ့ပြန်ကြနေမှာ zd ပါထကြသွားရတော့မှာ summer play တွေကြားရမှာပဲ dash လုံးဝမသိသေးပဲနဲ့ပဲ five man wild ဘယ်တခုတော့ falcon e4 ကောကောင်းကြီးဆိုင်ပြနေနေပဲ game number 3ကိုတော့သေးကြပေါ့9ဘွားတော့ရှည်သွားခဲ့ပါပြီဒီမှာလဲကျွန်တော် justin ပြန်ထွက်လာဖို့ကြိုးစားနေရဆိုတော့ညာလဲဘလုံးမကိုအစင်မပြေတော့တဲ့နောက်မှာတော့ ryan me ရဲ့ durability ကြီးကြားရမှာ medicine game number 3ကိုအရှုံး